အားလုံးပဲမင်္ဂလာပါခင်ဗျာကျော်ဒီ2023ခုနှစ်မေလ14ရက်နေ့တနင်္ဂနွေနေ့တော့ထိုင်းနိုင်ငံမှာတနိုင်ငံလုံးအထွေထွေရွေးကောက်ပွဲကိုကျင်းပတော့ပါတယ်ခင်ဗျာအဲ့ဒီရွေးကောက်ပွဲရလာထွက်လာပြီးတဲ့အချိန်မှာတက္ကသိုလ်လုံးရဲ့သတင်းစာတော်တော်များများသတင်းဌာနတိုင်းလိုလိုမှာထိုင်းနိုင်ငံရွေးကောက်ပွဲနဲ့ပတ်သက်တဲ့သတင်းတွေအရပဲနေရာယူသွားတာပါခင်ဗျာနောက်ကထိုင်းနိုင်ငံနဲ့ပတ်သက်တဲ့ကျွမ်းကျင်သူတွေကိုအင်တာဗျူးတွေသူတို့နဲ့တွေ့ဆုံဆွေးနွေးခန်းတွေနောက်ကထိုင်းပြည်သူတွေအပေါ်မှာခန်းစားချက်တွေသူတို့အမြင်တွေကိုမေးမြန်းတာတွေအဲ့လိုအရာတွေအရပဲသတင်းမှာတော်တော်များများနေရာယူသွားခဲ့တာပါခင်ဗျာဟုတ်ပြီအဲ့ဒီမှာတော်တော်များပြောကြတာကတော့ဒီရွေးကောက်ပွဲနဲ့ပတ်သက်လို့အမတန်မှအားသင့်စရာကောင်းတဲ့ရလထွက်ပေါ်လာခဲ့တယ်ဆိုပြီးပြောကြတာပါခင်ဗျာ။ဘာဖြစ်လို့လို့ပြောရလဲဆိုတော့သူတို့အားသင့်တာလည်းမဆန်းပါဘူးခင်ဗျာ။ထိုင်းနိုင်ငံပြည်သူတွေရဲ့ခံစားချက်ထိုင်းနိုင်ငံလက်ရှိအခြေအနေထိုင်းနိုင်ငံအုပ်ချုပ်တဲ့ပုံစံကြောင့်မသိလို့ပါခင်ဗျာ။ကျွန်တော်မြန်မာနိုင်ငံသားတွေကလုံးဝအံ့ဩမှမဟုတ်ပါဘူးခင်ဗျာ။တကယ်လို့များဒီဗီဒီယိုလေးကိုကြည့်ပြီးဆိုရင်ထိုင်းနိုင်ငံအုပ်ချုပ်ရေးစနစ်အကြောင်းထိုင်းနိုင်ငံရဲ့ဖွဲ့စည်းပုံအကြောင်းသိသွားပြီးဆိုရင်မန်အော်တဲ့အပြင်ကိုကျွန်တော်ရှင်နေမှာဘလို့အရာတွေကိုပြောချင်တယ်ဆိုတာအစားကျွန်တော်ခံမှန်းကြည့်လို့ရပါတယ်ခင်ဗျာအဲ့ဒီမှာဒီရုပ်ကောက်ဝယ်ရလနဲ့ပတ်သက်လို့တို့တွေကဘယ်ရာတွေအံ့ဩကြရလဲဆိုတော့ပထမဆုံးကတော့ဒီ landslide victory လို့ခေါ်တဲ့တောင်ပြိုကမ်းပြိုအနိုင်ရရှိမှုပါခင်ဗျာအဲ့ဒါတွေကဒီမိုကရေစီအခြေခံရဲ့နိုင်ငံတွေမှာအမတမ်းမတွေ့ရခဲ့တဲ့အရာတစ်ခုပါခင်ဗျာကျွန်တော်ဥရောပဒေသတွေမှာဆိုလည်းအဲ့လိုပဲမဲရအပြတ်အသတ်နိုင်တယ်ဆိုတာမရှိသလောက်ပဲအခုနောက်ပိုင်းမှာနောက်ကအမေရိကန်နိုင်ငံမှာဆိုလည်းအဲ့လိုပဲနောက်အခုနောက်ဆုံးတောင်ကိုရီးယားနိုင်ငံမှာပြိုင်သွားတဲ့တမန်ရွေးကောက်ပွဲဆိုလည်းမဲရပုဂ္ဂတိကနဲ့အနိုင်ရတော့ပါခင်ဗျာနောက်ဆုံးတချို့နိုင်ငံတွေဆိုရင်မဲရလက်ကအငင်းပွားပွဲဖြစ်လောက်အောင်ပုဂ္ဂတိကလည်းနိုင်သွားတဲ့နိုင်ငံတွေလည်းရှိပါတယ်ခင်ဗျာဘာဖြစ်လို့လို့ဖြစ်ရတာလဲဆိုတော့ဒီမဲပေးတဲ့အချိန်မှာကျွန်တော်အပြောင်းအလဲကိုလုပ်မယ်ဆိုတဲ့ပါတီကိုပြည်သူတွေအားလုံးကပုံအောင်ပြီးတော့မဲပေးလိုက်ကြလို့ပါဘာဖြစ်လို့အဲ့လိုမျိုးပါတီကိုမဲပေးရလဲဆိုတော့လက်ရှိအုပ်ချုပ်နေတဲ့ပါတီပေါ်မှာမကြည်နဲ့လို့နောက်တစ်ခါအပြောင်းအလဲကိုလိုချင်လို့ပါရုပ်တရက်အပြင်းအကြီးမယ်ဆိုရင်တော့ထိုင်းနိုင်ငံဟာအမတမ်းမှငြိမ်းချမ်းနေတဲ့နိုင်ငံတစ်ခုပဲမဟုတ်ဘူးလားစီးပွားရေးလည်းအဆင်ပြေနေတယ်မဟုတ်ဘူးလားအရှိတောင်အရှာမှာဆိုရင်အင်ဒိုနီးရှားပြည်သူတို့ဆိုတော့ဒုတိယအင်အားကြီးဆုံးနိုင်ငံမဟုတ်ဘူးလားဆိုပြီးအပြင်းပန်းအကြီးမယ်ဆိုမြင်ကြတာပါဒါပေမဲ့အတွင်းပိုင်းမှာတော့ပြည်သူတွေကမကြည်နဲ့ချက်တွေအများကြီးရှိတာပါအုပ်ချုပ်ရေးစနစ်နဲ့ပတ်သက်လို့နောက်တစ်ခါသူတို့အားသင့်စီတဲ့ဒုတိယတစ်ချက်ကတော့ထိုင်းနိုင်ငံရဲ့ဖွဲ့စည်းပုံနဲ့ရွေးကောက်ပွဲစနစ်အကြောင်းပါခင်ဗျဟုတ်ပြီထိုင်းနိုင်ငံအုပ်ချုပ်ရေးမှာအခုလက်ရှိတုံးနေတဲ့ဖွဲ့စည်းပုံအစ်စ်ကိုကြည့်လိုက်မယ်ဆိုရင်တို့မြန်မာနိုင်ငံနေပြီးတော့တချို့အပိုင်းတွေကူးကြထားတယ်ဆိုပြီးတော့တို့ပြောကြတဲ့လူတွေရှိပါတယ်ခင်ဗျဟုံးမိုကရာကျွန်တော်ဆက်ပြီးတော့ကြည့်လိုက်ပါတော့ဟုတ်ပြီအဲ့ဒီမှာပုံမှန်တိုင်းဆိုရင်တို့တည်ငြိမ်နေတဲ့နိုင်ငံတစ်ခုမှာရွေးကောက်ပွဲပြီးသွားပြီဆိုရင်ရွေးကောက်ပွဲမှာအနိုင်ရတဲ့သူကအာဏာလွှဲပေးတယ်ဆိုတာထုံးစံပါပဲခင်ဗျအဲ့ဒါဘာမှမဆန်းပါဘူးဒါပေမဲ့အဲ့ဒါကဒီမိုကရေစီအခြေခံနေတဲ့နိုင်ငံတွေမှာပါခင်ဗျာအာဏာလွှဲပြောင်းမှုဖြစ်စဉ်ကညီညီတသားနဲ့ကောင်းကောင်းမွန်မွန်နဲ့လွှဲပြောင်းမှုဖြစ်စဉ်ဖြစ်သွားတာပေါ့နော်ဒါပေမဲ့ထိုင်းနိုင်ငံမှာကဲဒီပါတီကအနိုင်ရသွားပြီဒါပေမဲ့အာဏာရဖို့တည်ကြလားဆိုတော့မတည်ကြပါဘူးလေဘာဖြစ်လို့လဲဆိုတော့ဒီထိုင်းနိုင်ငံအတိတ်တမန်ဖြစ်ရတဲ့တသက်ပြနေတာပါလေဟုတ်ပြီအရင်တော့ဘလို့အရာတွေဖြစ်ခဲ့လဲနောက်တစ်ခါဘာကြောင့်ဖြစ်တာလဲဆိုတဲ့အပိုင်းလေးတွေလည်းဒီနေ့ဗီဒီယိုမှာရှင်းပြသွားမှာဖြစ်ပါတယ်ခင်ဗျာနောက်တစ်ခါထိုင်းနိုင်ငံဆိုတော့ကျွန်တော်မြန်မာနိုင်ငံနဲ့အရင်းနှီးချင်းနိုင်ငံဖြစ်တဲ့အပြင်ကိုကျွန်တော်ယဉ်ကျေးမှုအစင်လာရတူရာတွေရှိတယ်နောက်တစ်ခါတမိုင်းကြောင်းအရဆက်ဆက်မှုတွေလည်းရှိခဲ့တယ်နောက်အခုလက်ရှိအချိန်မှာလည်းကျွန်တော်ဆက်ဆက်မှုတွေအများကြီးရှိတဲ့နိုင်ငံတနေနိုင်ငံမှာပဲခင်ဗျာဒါပေမဲ့သတင်းတွေမှာကျွန်တော်မြန်မာနိုင်ငံနဲ့ပတ်သက်လို့တွေ့ရများတဲ့အကြောင်းအရာတွေကတော့ဒီထိုင်းနိုင်ငံနဲ့ကိုနေဆက်မှာကျွန်တော်မြန်မာနိုင်ငံနေပြီးတော့စစ်ရှောင်ဒုက္ခသည်တွေခိုးလုံနေတဲ့အကြောင်းတွေတကမြန်မာနိုင်ငံကနေတရားမဝင်ဝင်ရောက်လာတဲ့အလုပ်သမားတွေအကြောင်းတွေများသောပြင်အဖမ်းခံရတဲ့အကြောင်းတွေပေါ့နော်အဲ့လိုຢာတဲ့ကျွန်တော်သတင်းတွေမှာတွေ့ရတာများပါခင်ဗျအဲ့လိုအကြောင်းအရာတွေတွေ့လိုက်တန်းကျွန်တော်ဒေါသဖြစ်ရတယ်စိတ်မကောင်းဖြစ်ရတယ်ဒါပေမဲ့လက်ရှိချိန်မှာအလွဲတကူအဲ့ဒီအရာတွေကိုဖြေချင်းမှုနီလန်မရှိသေးပါဘူးခင်ဗျအဲ့တော့သူတို့နိုင်ငံရဲ့အုပ်ချုပ်ရေးစနစ်တို့ကသူတို့နိုင်ငံအစိုးရအပြောင်းအလဲဖြစ်သွားရင်အဲ့ဒီအတွက်များအဖြေရှိမလားဆိုပြီးတော့တချို့တွေကကော်ရိုးလေးတက်မြင်အဖြစ်နဲ့မျှော်လင့်ကြတဲ့သူလည်းရှိပါတယ်ခင်ဗျဒါပေမဲ့အဲ့ဒီပြဿနာရဲ့အဓိကရင်းမြစ်ပြည်လည်သွားမယ့်အကြောင်းအရာတော့ကျွန်တော်ပြည်တွင်းမှာပဲရှိတာပါခင်ဗျကျွန်တော်ပြည်တွင်းအရေးသာပြည်လည်သွားမယ်ဆိုရင်တော့အဲ့ဒီအရာတွေကအလိုလိုပေါက်ပြောက်သွားမယ့်အရာတွေပါပဲခင်ဗျဒါပေမဲ့လက်ရှိအချိန်မှာကျွန်တော်ပြည်တွင်းရလွယ်လွယ်ကူဖြည့်ဆင်းလို့မရသေးတဲ့အရာတခုအချိန်ကြာနိုင်သေးတဲ့ခက်ခဲနေတဲ့အရာတခုဖြစ်တဲ့အတွက်ကြောင့်ကျွန်တော်သူများနိုင်ငံရဲ့အုပ်ချုပ်ရေးအပြောင်းလဲကိုလည်းအများကြီးမျှော်လင့်ကြတာပါခင်ဗျအဲ့တော့ထိုင်းနိုင်ငံရဲ့အုပ်ချုပ်ရေးအပြောင်းလဲသည်ကျွန်တော်မြန်မာနိုင်ငံအပေါ်မှာလည်းအနည်းနဲ့များတက်ရောက်မှုရှိမယ်ဆိုပြီးယုံကြည်နေကြတာပါခင်ဗျလုံးဝမြန်မာနိုင်ငံအပေါ်မှာဒါရဲ့မတက်ရောက်ရင်တော့မှဒုက္ခရောက်နေတဲ့ပြည်သူတွေထိုင်းနိုင်ငံကိုခိုလုံမှုရောက်လာတဲ့သူတွေကတော့အနည်းနဲ့အများတော့တက်တာခွင့်ရကြမယ်လို့မျှော်လင့်နေကြတာပါခင်ဗျအဲ့တော့ကျွန်တော်တို့ဒီနေ့ဗီဒီယိုမှာအဲ့လိုအကြောင်းအရာတွေကိုကိုစဉ်းစားဆုံးဖြတ်ဝေဖန်နိုင်အောင်ဆိုပြီးတော့အရင်တော့ဖြစ်ခဲ့တဲ့ထိုင်းနိုင်ငံအတေတုံးကအာဏာသိမ်းမှုတွေအကြောင်းအခုလက်ရှိဖြစ်နေတဲ့အုပ်ချုပ်ရေးစနစ်အကြောင်းနောက်အနာဂတ်မှာဖြစ်လာနိုင်တဲ့ထိုင်းနိုင်ငံရဲ့အစိုးရစနစ်ပုံစံအကြောင်းကျွန်တော်ဝေမျှပေးခြင်းပါခင်ဗျ။အဲ့တော့ကျွန်တော်ပထမဆုံးအနေနဲ့ဒီ2023ခုနှစ်ထဲမှာကျင်းပတော်တဲ့ထိုင်းနိုင်ငံရွေးကောက်ပွဲအကြောင်းနဲ့ဆက်ပြီးတော့ကြည့်လိုက်ကြတာပေါ့နော်။ဟုတ်ပြီ။ဒီရွေးကောက်ပွဲမှာအမတ်နေရာအများဆုံးအနိုင်ရသွားတာကတော့ Move Forward Party လို့ပြောတဲ့လူငယ်တွေဦးဆောင်တဲ့ပါတီကနေရာအများဆုံးအနိုင်ရသွားတာပါခင်ဗျ။ဟုတ်ပြီ။ဒီပါတီရဲ့အမတ်နေရာအများပြားရရှိမှုလူလူထောက်ခံမဲ့အများပြားရရှိမှုကတော်တော်များများမှမျော်လင့်လာတဲ့အရာတစ်ခုပါမထင်မှတ်ထားတဲ့အရာတစ်ခုပါဆိုပြီးပြောကြတာပါခင်ဗျဟုတ်ပြီဒီပါတီကိုမထင်ဘူးဆိုတော့တော်တော်များဘယ်ပါတီအနိုင်ရမယ်လို့ထင်လဲဆိုတော့တော်တော်များဖွေထိုင်းပါတီကိုအနိုင်ရမယ်လို့ထင်တာပါဟုတ်ပြီကျွန်တော်အဲ့တော့ move forward ပါတီကြောင့်မပြောခင်မှာဖွေထိုင်းပါတီဆိုတော့ဘယ်လိုပါတီလဲဆိုတော့စပြီးကြည့်လိုက်ကြတာပါနော်
အဲ့ဒီဖွေတိုင်းပါတီဆိုတာနိုင်ငံနဲ့ပတ်သက်လို့တကယ်အစဉ်လာရှိတဲ့ပါတီတစ်ခုပါခင်ဗျာအရင်တော့ကျင်းပခဲ့တဲ့ရွေးကောက်ပွဲတိုင်းလို့လို့မှာအမေရိကန်လို့လို့အမတ်နေရအများပြောက်အနိုင်ရခဲ့တဲ့ပါတီပါခင်ဗျာဒါပေမဲ့ရွေးကောက်ပွဲမှာအနိုင်ရတိုင်းသူတို့အုပ်ချုပ်ခွင့်ရခဲ့သလားဆိုတော့အဲ့လိုလည်းမဟုတ်ပြောင်းခင်ဗျာသူတို့ပါတီကအာဏာသိမ်းမှုတွေလည်းကြုံခဲ့ရတယ်နောက်တစ်ခါဖျက်သိမ်းခြင်းကိုလည်းအချိန်ချင်းခံလင်းရတဲ့ပါတီပါခင်ဗျာအဲ့ဒီပါတီအစောပိုင်းကာလတွေမှာတော့ဒီ1998ခုနှစ်လောက်မှာတော့ဒီထိုင်းနိုင်ငံရဲ့ဘီလီယံနာတထည်ကြီးပေါ့နော်တက်ဆင်ရှင်နာဝက်ထရာဆိုတာသူကဝန်ကြီးချုပ်ဖြစ်လာပါတယ်ခင်ဗျာတော်တော်များများလည်းကျွန်တော်မြန်မာနိုင်ငံသူတွေလည်းသူ့နာမည်တော့ကြားဝေးကြမှာပါရင်းနှီးကြမှာပါခင်ဗျာတကယ်ကိုနာမည်ကြီးတဲ့သူတယောက်ပါပါခင်ဗျာဒါပေမဲ့သူကလည်းအာဏာအသိမ်းခံရပြီးတော့နိုင်ငံခြားကိုထွက်ပြေးတင်းရှောင်နေတာအခုချိန်ဒီပါပါခင်ဗျာအဲ့ဒါ2006ခုနှစ်လောက်ကပါခင်ဗျာနောက်2017လည်းရောက်တော့သက်စင်ရဲ့ညီမပေါ့နော်ရင်လက်ဆိုတော့တက်လာတာပါသူကတော့ထိုင်းနိုင်ငံရဲ့အမျိုးသမီးဝန်ကြီးချုပ်ဖြစ်လာတာပါခင်ဗျာဒါပေမဲ့သူလည်းအာဏာသိမ်းခံရပြီးတော့သူ့အကိုလိုပဲနိုင်ငံခြားကိုထွက်ပြေးတင်းရှောင်နေရတာအခုချိန်ဒီပါပါခင်ဗျာအဲ့ဒါ2014တုန်းကအာဏာသိမ်းခံရတာပါနော်ဒါပေမဲ့သူတို့ပါတီကအာဏာသိမ်းမှုတွေဖျက်သိမ်းခံရမှုတွေအချင်းချင်းကြုံရခဲ့ပေမဲ့လူလူထောက်ခံမှုကတော့မလျော့တော့ပါဘူးခင်ဗျာလူလူထောက်ခံမှုကလည်းအများပြားရှိတဲ့ပါတီတစ်ခုပါခင်ဗျာအထူးသဖြင့်နယ်ဘက်ကလူတွေရဲ့နောက်တစ်ခါမြို့နေအခြေခံလူရန်စားတော်များများသူတို့ထောက်ခံကြတာပါခင်ဗျာဟုတ်ပြီအခု2023ခုနှစ်မှာတော့သက်ဆိုင်ရှင်နာဝဲရဲ့တမီးယာဖွေတိုင်းပါတီကနေဝင်ပြိုင်တာပါခင်ဗျာတော်တော်များများကလည်းသူ့ကိုမျှော်လင့်နာကြတာပါခင်ဗျာသူတို့ပါတီဒီတစ်ခေါက်အနိုင်ရပြီးတော့အစိုးရဖွင့်နိုင်လိမ့်မယ်နောက်သူ့ကိုယ်တိုင်ဝန်ကြီးချုပ်ဖြစ်လာနိုင်တယ်ဆိုပြီးတော့ခံမှန်းနာကြတာပါခင်ဗျာဒါပေမဲ့ထိုင်းနိုင်ငံမှာစစ်တပ်ဘက်ကမဟုတ်ဘဲနဲ့အစိုးရဖွင့်နိုင်မှုဆိုရင်ကျွန်တော်မဲပေါင်းက386မဲလိုတာပါခင်ဗျာအဲ့ဒီရေတွဲနံပါတ်တွေတော့ကျွန်တော်ပြီးရင်ရှင်းပြမှာဖြစ်ပါရခင်ဗျာဟုတ်ပြီအဲ့ဒီမှာသူကမဲဆွဲတဲ့အချိန်မှာသူကိုယ်တိုင်ကိုဝင်နေမဲဆွဲရတာပါခင်ဗျာအမအခြေခံလူရင်းစားရဲ့ဘောကတိုးတောင်းအောင်လုပ်ပေးမယ်နောက်တစ်ခါလောက်ခလားစားတွေတုံးမြင့်ပေးမယ်ဆိုပြီးတော့မဲဆွဲတာပါခင်ဗျာတော်တော်များများကြိုက်ကြတယ်ဆိုပေမဲ့တခြားပါတီတွေလည်းအဲ့လိုမျိုးမဲဆွဲကြတာပါပဲခင်ဗျာအဲ့ဒီမှာမထင်မှတ်ပဲねရွေးကောက်ပွဲရလထွက်လာပြီးတဲ့အချိန်မှာအများထင်တာတဲ့သူတို့ပါတီဆိုတာထက်ထိုင်းနိုင်ငံရဲ့အုပ်ချုပ်ရေးစနစ်ကိုအပြောင်းလဲတွေလုပ်မယ်ဆိုတဲ့ move forward ပါတီကအမတ်နေရအများပြားနဲ့အနိုင်ရတော့တာပါခင်ဗျာဘန်ကောက်မှာဆိုရင်တနေရာပဲလွတ်ပါတယ်ကျွန်တဲ့နေရာအကုန်လုံး move forward ပါတီကအနိုင်ရတော့တာပါခင်ဗျာဟုတ်ပြီဘာဖြစ်လို့အဲ့လိုရလထွက်လာတာလဲဆိုတော့လူတွေကလက်ရှိအုပ်ချုပ်ရေးစနစ်ကိုလုံးဝမကြိုက်တော့ဘဲねအပြောင်းလဲကိုငတ်မွတ်နေတာပါအပြောင်းလဲကိုတောင်းတနေရပါခင်ဗျာအဲ့ဒါကြောင့်မို့အဲ့ဒီပါတီကိုစုပြုံပြီးတော့မဲတွေပေးခဲ့ကြတာပါခင်ဗျာအဲ့တော့ကျွန်တော်ဒီရွေးကောက်ပွဲမှာမဲအများဆုံးအနိုင်ရတော့တဲ့ move forward party ကြောင့်ဆက်ပြီးကြည့်လိုက်ကြတာပါနော်ဟုတ်ပြီအဲ့ဒီပါတီကလက်ရှိထိုင်းနိုင်ငံအုပ်ချုပ်ရေးစနစ်ကခေစနစ်နဲ့လုံးဝမကန့်ညီတော့နောက်တစ်ခါစစ်တပ်ကလွှမ်းမိုးချုပ်ကိုင်ထားတယ်စစ်တပ်ကဒီအုပ်ချုပ်ရေးစနစ်ကနေတဖြည်းဖြည်းနောက်ဆုတ်ပေးရမယ်အပြောင်းလဲတွေအများကြီးလုပ်ရမယ်ရှင်းပြောမစင်ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ကျင်တဲ့စိတ်ကိုရှိတာပါခင်ဗျာအဲ့လိုအခြေအနေမျိုးပါနောက်တစ်ခါထိုင်းနိုင်ငံဒီမိုကရေစီစစ်စစ်မဟုတ်ကျွန်တော်ဒီမိုကရေစီစစ်စစ်စနစ်တစ်ခုကိုသွားကျင်နေဆိုတဲ့အခြေအနေမျိုးအဲ့လိုစိတ်ဆန္ဒမျိုးရှိတဲ့ပါတီပါခင်ဗျာနောက်တစ်ခုသူတို့ပြောင်းလဲခြင်းနဲ့အရာကတော့ဘရင်စနစ်နဲ့ပတ်သက်လို့ပါအခုလက်ရှိချိန်မှာထိုင်းနိုင်ငံရဲ့ဘရင်စနစ်နဲ့ပတ်သက်လို့မကြိုက်ကြတဲ့သူတွေလည်းအများကြီးရှိတာပါခင်ဗျာပွင့်လင်းမြင့်တာမျိုးမရှိဘူးနောက်တစ်ခါငွေကြီးစည်းစင်းမှုကလည်းပြည်သူကအများပြားသိရှိခွင့်တေချာမရှိဘူးနော်နောက်တစ်ခါထိုင်းနိုင်ငံအရင်တော့ဘရင်ကတော့လူကြိုက်များလဲဆိုပေမဲ့အခုလက်ရှိဘရင်ကတော်တော်လေးလူကြိုက်နေတာပါသူတို့နိုင်ငံပြည်သူတွေကလက်ရှိထိုင်းနိုင်ငံမှာဘရင်တွေမကသေးပဲနဲ့ဘရင်ရဲ့ဒီတော်ဝင်မိသားစုဝင်တယောက်ကိုစော်ကားမိခဲ့သေးရှိသော1003နှစ်ကနေ15နှစ်ကြီးထောင်ချလို့ရနေတာပါခင်ဗျာအဲ့ဥပဒေကတော့ကျွန်တော်ဒီ112လို့ခေါ်တာပေါ့နော် article 112 section 112ဆိုပြီးတော့အဲ့ဒီမှာကျွန်တော်ဘာပါလာလဲဆိုဘရင်စနစ်နဲ့ပတ်သက်လို့ဝေဖန်လို့မရပါဘူးဝေဖန်လိုက်တယ်ဆိုတာ ਨੇ သူကဖမ်းပြီးထောင်ချခွင့်ရှိနေတာပါခင်ဗျာအဲ့လိုအခြေအနေမျိုးပါအဲ့လိုຢာတွေကိုလည်းဒီပါတီကပြင်ကျင်တဲ့အခြေအနေရှိပါတယ်ခင်ဗျာအဲ့လိုမျိုးအပြောင်းလဲတွေလုပ်ချင်တယ်နောက်တစ်ခါစစ်တပ်ကိုဝေဖန်တဲ့ပါတီကအခုမှပေါ်လာလားဆိုတော့အခုမှပေါ်လာတာမဟုတ်ပါခင်ဗျာအရင်တည်းကရှိတာပါခင်ဗျာဒါပေမဲ့ဒီ move forward ဆိုတဲ့နာမည်နဲ့တော့မဟုတ်ပါဘူးအရင်တော့ကျတော့ future forward ဆိုတဲ့ပါတီပါခင်ဗျာအဲ့ဒီပါတီကကျွန်တော်စစ်တပ်ကိုဝေဖန်တယ်အဲ့ဒါကြောင့်မို့စစ်တပ်နဲ့ထိတဲ့တွေ့ပြီးတော့နောက်ဆုံးကျတော့ဒီပါတီကဖျက်သိမ်းခြင်းခံလိုက်ရတာပါခင်ဗျအဲ့တော့ဒီပါတီဥဆောင်ပြီးဖွဲ့စည်းခဲ့တဲ့သူကလည်းကျွန်တော်ပထမရွေးကောက်ခံရပါသေးတယ်ရွေးကောက်ခံစနစ်ကနေပြီးတော့အရေးချင်းမပြည့်မီဆိုပြီးတော့ပြန်လိုက်ပြီးတော့ဖြုတ်ထုတ်ခံလိုက်ရတာပါခင်ဗျအဲ့လိုအခြေအနေမျိုးပါခင်ဗျအဲ့ဒီမှာပါတီဖျက်သိမ်းခြင်းလက်ခံအောင်ဒီ future forward ဆိုတဲ့ပါတီနာမည်ကနေပြီးတော့ move forward လို့ပြောပြီးတော့ပါတီကိုအသစ်ပြန်လည်ဖွဲ့စည်းပါတယ်ခင်ဗျနောက်ဒီပါတီကိုခေါင်းဆောင်မဲ့ဦးစီးဦးဆောင်လုပ်မဲ့လူကိုလည်းလူငယ်ပညာတတ်တယောက်နဲ့အစားထိုးလိုက်ပါတယ်ခင်ဗျသူ့နာမည်ကတော့ပီတာလင်ဂျာရွန်နက်ပါခင်ဗျအခုသူကလက်ရှိချိန်မှာ move forward ပါတီကိုခေါင်းဆောင်ပြီးတော့ဒီရွေးကောက်ပွဲမှာမဲအများဆုံးရောက်အောင်ဆွမ်းဆောင်နိုင်ခဲ့ပါတယ်ခင်ဗျသူ့ရဲ့ဆွမ်းအားကြောင့်ဆိုလည်းမမှားဘူးပေါ့နော်အဲ့ချိန်မှာဒီရွေးကောက်ပွဲအနိုင်ရပြီးတဲ့အချိန်မှာသူကမီဒီယာအများပြောက်သူကထိုင်းနိုင်ငံနောက်တစ်ခေါက်ဝန်ကြီးချုပ်ဖြစ်လာမဲ့သူပဲဆိုပြီးတော့ပြောကြားခဲ့တာပါခင်ဗျအဲ့ဒါကြောင့်မို့လူအများပြားစိတ်ဝင်စားခြင်းခံနေရတဲ့သူတယောက်ပါခင်ဗျအဲ့တော့သူကထိုင်းနိုင်ငံရဲ့ဝန်ကြီးချုပ်အစ်တတယောက်လည်းဖြစ်လာနိုင်ပါတယ်ခင်ဗျအဲ့တော့ကျွန်တော်သူ့အကြောင်းလည်းသိရှိထားသင့်ပါတယ်ခင်ဗျသူ့ရဲ့လက်ရှိအသက်ကတော့42နှစ်ပါခင်ဗျသူကဆွေးမျိုးကြီးရနေဆင်းသက်လာတဲ့လူတယောက်ဆိုတော့မမှားဘူးပေါ့နော်သူ့အဖေကတော့ကျွန်တော်ဒီစိုက်ပျိုးရေးဝန်ကြီးဌာနရဲ့အကြံပေးတယောက်ပါသူ့လေးရဆိုရင်ကျွန်တော်ပြည်ထောင်စုဝန်ကြီးပါခင်ဗျအဲ့တော့ကျွန်တော်အစိုးရနဲ့ပတ်သက်တဲ့နိုင်ငံရေးနဲ့ဆက်ဆက်နေတဲ့သူတွေဆိုလည်းမမှားပါဘူးခင်ဗျဒါပေမဲ့လက်ရှိအစိုးရရဲ့ဝန်ကြီးတွေတော့မဟုတ်ပါဘူးခင်ဗျအရင်တော့ဒီတက်ဆင်ရှင်နာဝါလက်ထက်တုန်းကတာဝန်ထမ်းဆောင်ခဲ့တဲ့သူတွေပါခင်ဗျ
အဲ့ဒီမှာသူ့အသက်17နှစ်လောက်မှာသူ့ဖခင်နေပြီးတော့နိုင်ငံညာလှုပ်ပြီးတော့ပညာသင်စီပါတယ်ခင်ဗျာနယူးဇီလန်ကိုလှုပ်ပြလိုက်တာပါခင်ဗျာအဲ့မှာတကယ်အလေလက်တန်းစားမိသားစုတစ်ခုမှာသွားပြီးတော့နေခဲ့ရတာပါခင်ဗျာအဲ့တော့ကြောင့်သူဒီအချိန်မှန်းအလုပ်ပေါ့နော်နွမ်းနိုးပို့တာတွေသတင်းစာပို့တာတွေလုပ်ရင်းနဲ့ကြောင်းတက်ခဲ့တဲ့သူတယောက်ပါခင်ဗျာအဲ့မှာကြောင်းအန်းလက်ချင်မှာဆိုသူ TV ကြည့်ပါတယ်ဒါပေမဲ့ TV ကြည့်စရာအစီအစဉ်တွေကအများကြီးမရှိပါဘူးအဲ့ဒီခေတ္တကအဲ့တော့ကြောင့်သူဒီဒီလွတ်တော်နဲ့ပတ်သက်တဲ့သတင်းတွေက TV မှာတောက်လျှောက်ပြသူအဲ့ဒီရာတွေကိုကြည့်လွတ်တော်မှာအငင်းခုန်လောက်ကြတာတယ်နယူးဇီလန်ရဲ့လွတ်တော်မှာအဲ့ဒီမှာနိုင်ငံရေးစပြီးတော့စိတ်ဝင်စားလာနော်တက္ကသိုလ်တက်တဲ့အရွယ်လေးရောက်တော့ထိုင်းနိုင်ငံပြောင်းပြီးတော့တက္ကသိုလ်တက်ပါတယ်အဲ့ချိန်မှာစာတော်လို့ပညာသင်ဆုရပြီးတော့အမေရိကန်မှာဆက်လက်ပညာသင်ကြားဝင်ရတယ်အဲ့တော့ University of Texas မှာစပြီးတော့ပညာသင်ပါတယ်အဲ့ချိန်မှာပဲတက်တဲ့ဆန်ဆာနိုင်ငံတကာကျောင်းသားတွေကိုပေးတဲ့ Harvard တက္ကသိုလ်ပညာသင်ဆုကိုသူရပါတယ်ခင်ဗျထိုင်းကျောင်းသားတွေထဲမှာအဲ့ဒီဆုရတာသူကပထမဆုံးပါခင်ဗျအဲ့လိုနဲ့သူက Harvard တက္ကသိုလ်မှာပါဆက်လက်ပညာသင်ယူခွင့်ရပါတယ်ခင်ဗျဒါပေမဲ့တက်တဲ့ဆန်ဆာမှာသူအသက်25နှစ်အရွယ်မှာသူ့အဖေကရုတ်တရက်တည်ဆုံးသွားပါတယ်ခင်ဗျမမျှော်လင့်မနဲ့အဲ့နဲ့သူကပညာတပိုင်းတစားနဲ့ပဲထိုင်းနိုင်ငံပြန်လာရတာပါခင်ဗျဘာလို့ဆိုသူ့အဖေမှာလုပ်ငန်းရှိတယ်အဲ့လုပ်ငန်းတွေဆက်လက်လုပ်ရတာပါခင်ဗျသူစာပြေးရေးထုတ်ကုန်တွေထုတ်တဲ့ကုမ္ပဏီတစ်ခုပါခင်ဗျနှစ်နှစ်လောက်လည်းလုပ်ပြီးတော့ဒီလုပ်ငန်းလည်းလဲပတ်ပြီးလဲဆိုတော့သူကအမေရိကန်နိုင်ငံကိုပြန်တယ်ပြီးတော့သူ့ပညာကိုဆက်လက်ပြီးအောင်သင်ပြီးတော့ဒီအမေရိကန်တက္ကသိုလ်တွေကနေဝေးရပြီးတဲ့အချိန်မှာထိုင်းနိုင်ငံကိုပြန်လာပြီးတော့ကိုယ်ပိုင်စီးပွားရေးလုပ်ပါတယ်ခင်ဗျအဲ့ဒီအချိန်မှာပဲတက်တဲ့ဆန်ဆန်ခုနကတော့ဒီ Future Forward ဆိုတဲ့ပါတီရဲ့ခေါင်းဆောင်ကနေပဲသူ့ကိုကမ်းလှမ်းပါတယ်2019ရွေးကောက်ပွဲမှာသူ့ကိုဝင်ပြိုင်ဖို့ကမ်းလှမ်းတာပါအဲ့ချိန်မှာသူဝင်ပြန်လိုက်ပါတယ်ဝင်ပြန်တဲ့အချိန်မှာအနိုင်ရပြီးတော့လွတ်တော်တယ်မှာသူကမေကွန်ပြောရတယ်ပါလေလောက်ပါတယ်ခင်ဗျအဲ့ချိန်မှာတခြားသူ့ကိုစန့်ကျင်မဲ့ပါတီတွေအားစားသူ့ကိုသဘောကျကြတာပါဘာလို့ဆိုသူပြောတဲ့မေကွန်တွေကနောက်ကမူဝါဒတွေကတော်တော်လေးစိတ်ဝင်စားစရာကောင်းတယ်လက်ခံနိုင်တယ်ဆိုပြီးတော့တခြားမတူတဲ့ရန်သူပါတီတွေအားစားသူ့ကိုသဘောကျတဲ့သူတွေရှိပါတယ်ခင်ဗျဥပမာဒီစိုက်ပျိုးနဲ့ပတ်သက်လို့အပြောင်းလဲတယ်ဘယ်လိုလုပ်အောင်မလဲအဲ့လိုမျိုးသူကအရင်ကလွတ်တော်တယ်မှာမေကွန်ပြောတာတွေနောက်တစ်ခါမေကွန်ထုတ်တာတွေအဲ့လိုရတဲ့သူကတောက်လျှောက်လှုပ်လာတာပါခင်ဗျအဲ့လိုနဲ့သူ2023ခုနှစ်ဒီရွေးကောက်ပွဲမှာသူ့ကိုပွဲထုတ်လာပြီးတော့သူ့ဒီပါတီကိုဥဆောင်ပြီးတော့အနိုင်ရအောင်လှုပ်ခန်းခဲ့တာပါခင်ဗျသူ့ပါတီကိုထောက်ခံတဲ့လူတော်တော်များများကတော့လူငယ်တွေပါပါခင်ဗျအဓိကအားဖြင့်အပြောင်းလဲများစွာကိုငတ်မွန်နေတဲ့သူတွေပါပါခင်ဗျကျွန်စီဝိုင်းအနေနဲ့ကြည့်မယ်ဆိုရင်ထိုင်းနိုင်ငံလက်ရှိမှာအင်ဒိုနီးရှားအပြင်ကိုကျွန်ဒီဒေတာတွင်းပြန်မဲ့ပေါ့နော် BNN နဲ့လည်းအသေးစံရှင်းပြနေရတဲ့အခြေအနေကိုကြုံနေရတာပါဒီသက်စာလို့ကြည့်လို့ရှိရင်ထိုင်းနိုင်ငံအများကြီးတိုးတက်တဲ့နော်လွတ်လပ်ခွင့်တွေလည်းအများကြီးရတဲ့နော်တော့လူငယ်တွေကတခုခုကြောင်းလမ်းပေါ်ထွက်ပြီးတော့ဆန္ဒပြမယ်ဆိုရင်အမြဲတမ်းစစ်တပ်ရဲ့နှိပ်ကုတ်ခြင်းကိုခံနေရတာပါ။အုတ်ချိုစနစ်ကနေပြီးတော့ဒီချိန်မှာစစ်တပ်ကမလိုအပ်တော့စစ်တပ်ကနောက်ဆုတ်ရတော့မယ်။ဘယ်နိုင်ငံတွေမှာစစ်တပ်နေတဲ့အခြေအနေမဟုတ်။အဲဒါကြောင့်မို့ဘယ်သူမှဆိုစစ်မှုထမ်းရမယ်ဆိုတဲ့ဥပဒေတွေကိုလည်းပြင်ဆင်သင့်တယ်ဆိုပြီးတော့လူငယ်တော်များဝေဖန်ထောက်ပြကြတာပါခင်ဗျ။အဲ့တော့လူတော်များထောက်ခံကြရတယ်။အဲ့ဒါအပြင်ကျွန်တော်အရင်တော့ဆိုလို့ရှိရင်ထိုင်းနိုင်ငံရဲ့နိုင်ငံရေးစနစ်မှာကျွန်တော်ကြားဘူးကြမှာပါ။ရှက်အညစ်တွေဝတ်ပြီးတော့အနီရောင်နဲ့အဝါရောင်ဆိုပြီးတော့တစ်ဖက်နဲ့တစ်ဖက်ရှက်နေလို့ရှက်သွားတယ်ဆိုပြီးပြောကြတာ။ဒါပေမဲ့သူတို့ပါတီကတော့အယောင်အသက်ပါခင်ဗျ။လေမောအယောင်အသုံးထားတာပါခင်ဗျ။အဲ့တော့ပါတီအသက်အယောင်အသက်လို့လည်းပြောလို့ရတာပေါ့ထိုင်းနိုင်ငံမှာ။အဲ့တော့လူစိတ်ဝင်စားခြင်းနဲ့တော်တော်လေးကိုခံရတာပါခင်ဗျ။အဲ့မှာဟုတ်ပြီသူတို့ပါတီကိုထောက်ခံတဲ့သူကလူငယ်တော်တော်များတယ်ဆိုတော့တကယ်တကယ်မဲပေးခွင့်ကလူငယ်များလားဆိုတော့ထိုင်းနိုင်ငံမှာလူကြီးနဲ့လူငယ်နဲ့ရှင်ကြည့်မယ်ဆိုရင်လူငယ်မဲပေးခွင့်ရှိတဲ့ຢာခံတော့တော်တော်လေးကိုနေတာပါခင်ဗျ။လူကြီးကပို့ပြီးတော့များတာပါခင်ဗျ။လူကြီးတွေကကျွန်ရှေးဥဆွဲလူတွေလည်းရှိတယ်နောက်တစ်ခါစစ်တပ်ရဲ့အတိုင်းဝိုင်းစစ်တပ်ဘက်ကိုထောက်ခံတဲ့သူတွေရှိတယ်နောက်တစ်ခါဘယင်နဲ့ပတ်သက်လို့သဘောကျတဲ့သူတွေထောက်ခံတဲ့သူလည်းရှိတယ်လူတွေကအမျိုးမျိုးကွဲနေတာပါခင်ဗျဟုတ်ပြီအဲ့ဒီအချိန်မှာအရင်တော့ဆိုရင်ကျွန်တော်ဒီနယ်ဘက်ကလူတွေနောက်တစ်ခါမြို့နယ်လူဒန်းစားနည်းနည်းလေးအခြေခံကျတဲ့လူဒန်းစားတွေကခုနကဖွေတန်းဆိုတဲ့ပါတီကိုထောက်ခံတယ်အဲ့ဒီအချိန်မှာစစ်တပ်ကအာဏာသိမ်းနေဆိုရင်အာဏာသိမ်းတာလည်းအခက်အခဲကြီးမဟုတ်တော့ကျွန်တော်ဒီတင့်ငါကိုဘန်ကောက်မြို့ထဲမောင်းဝင်လာပြီဆိုရင်စစ်တပ်ထောက်ခံတဲ့သူတွေကနှင်းစီပန်းလေးပေးလိုက်မယ်အဲ့ခါကြလို့ရှိရင်ငြိမ်သွားမယ်တစ်ချက်နောက်တစ်ခါအဲ့ချိန်မှာဆန္ဒပြတဲ့သူတွေကထွက်လာမယ်ဟာငါမကြည့်တော့မင်းတို့စစ်တပ်အာဏာသိမ်းတော့မထောက်ခံဆိုတဲ့လူတွေထွက်လာမယ်လမ်းပေါ်ထွက်လာပြီဆန္ဒပြအဲ့ခါကျရင်စစ်တပ်ကနှိမ်နှင်းလိုက်မယ်ပုံဖြတ်လိုက်မယ်အဲ့ခါကျရင်ပြန်ငြိမ်သွားတယ်အဲ့လိုပုံစံနဲ့စစ်တပ်ကထိုင်းနိုင်ငံအချိန်ကြီးအာဏာသိမ်းခဲ့တာပါခင်ဗျအဲ့တော့အချိန်ကြီးတွေ့ပြန်ကြည့်မယ်ဆိုကဘာပေါ်မှာအာဏာသိမ်းမှုအများဆုံးကထိုင်းနိုင်ငံမှာပါခင်ဗျအောင်မြင်မှုအရေးတော်နဲ့ကြည့်မယ်ဆိုရင်အဲ့တော့နောက်ပိုင်းဆိုတော့ဘယ်လိုလုပ်လာလဲဆိုတော့ဒီနောက်ဆုံး2014ခုနှစ်ပေါ့နော်အာဏာသိမ်းတဲ့အချိန်မှာဟာဟုတ်ပြီဒီအာဏာသိမ်းမှုကသူတို့ရဲ့နောက်ဆုံးအာဏာသိမ်းမှုဆိုပြီးဆုံးဖြတ်လိုက်ကြတာပါနောက်တစ်ချိန်အာဏာမသိမ်းတော့ဟုတ်ပြီနောက်တစ်ချိန်အာဏာမသိမ်းဘူးဆိုရင်ဘယ်လိုလုပ်မလဲဆိုအာဏာသိမ်းစရာမလိုအောင်လုပ်တာပါဥပမာဗင်နိုင်ငံကြီးလဲဆိုတော့ဒါတော့ကျွန်တော်အသေးစားတော့မပြောချင်ဘူးเนาะမြန်မာနိုင်ငံရဲ့အဖွဲ့အစည်းပုံဥပဒေတွေကိုအချို့အစိပ်ပိုင်းလေးတွေပုံစံတူကူးယူတယ်ဆိုပြီးတော့ပြောကြတဲ့သူတွေလည်းရှိပါတယ်ခင်ဗျထိုင်းနိုင်ငံရဲ့အဖွဲ့အစည်းပုံအကြောင်းလေးကျွန်တော်နည်းနည်းပြောပြပါမယ်ခင်ဗျအဲ့ဒီအဖွဲ့အစည်းပုံကဘယ်လိုပုံစံလဲဆိုတော့ထိုင်းနိုင်ငံမှာဝင်ကြီးချုပ်ဖြစ်လာဖို့အစိုးရအဖွဲ့အဖွဲ့စည်းနိုင်ဖို့ဆိုလို့ရှိရင်မဲရခုနကတော့ကျွန်တော်ပြောခဲ့386မဲလိုပါတယ်လို့ပြောခဲ့ပါခင်ဗျဟုတ်ပြီစုစုပေါင်းမဲနေရဗနနေရရှိလဲဆိုတော့ခုနလွတ်တော်မှာပေါ့နော်အမတ်နေရထိုင်ကုန်ဗနနေရရှိလဲဆိုတော့950ရှိတာပါ950ဆိုတာအထက်လွတ်တော်နဲ့အောက်လွတ်တော်ပေါ့နော်အထက်လွတ်တော်စီးနေမှာအယောက်250ရှိတာပါအောက်လွတ်တော်မှာအယောက်900ရှိတာပါဟုတ်ပြီအဲ့တော့စုစုပေါင်းလိုက်မယ်ဆိုရင်950ပါဟုတ်ပြီခုနကတော့အယောက်250ကစစ်တပ်ကရွေးထားတာပါလက်ရှိဝန်ကြီးချုပ်ကယူရတာပါစစ်တပ်ကြောတောင်းနောက်ခံနေပါသူတို့ထောက်ခံတဲ့သူတွေပါသူတို့လူတွေပါ150လုံးကလုံးဝပြည်သူကရွေးကောက်လို့မရပြောင်းလဲပေးလို့မရ
အနှစ်ယောက်ငါးဆယ်အသေးပဲဦးကြီးကျိုးကရွေးထားပြီးသားပဲအခုလက်ရှိဦးကြီးကျိုးဆိုတာလဲကျွန်တော်သိကြတဲ့အတိုင်းပဲစစ်တပ်ကသူပါအဲ့ဒီမှာပြည်သူကရွေးချယ်လို့ရမှာအမတ်နေရ900ရှိမယ်ထိုင်ကုန်900ရှိမယ်အဲ့ဒီ900ကျော်ပြည်သူကရွေးချယ်လို့ရမယ်စဉ်းစားကြည့်မယ်ဆိုရင်အဲ့ဒီ900မှာကျွန်တော်ပြည်သူက386ဆိုတဲ့အသေးပဲတကယ်လို့စုစုအလုံးပေါင်းလိုက်တဲ့ချိန်မှာ950ရှိတယ်950တော့ဝယ်လိုက်မယ်ဆိုရင်385ဟုတ်ပြီ385ကိုကြော်မသာဆိုတဲ့အသေးပဲပေါ့နော်အဲ့ကြောင့်386မယ်ဆိုတော့အဲ့လိုပြောရတာပေါ့နော်အဲ့ဒီမှာတကယ်လို့များပြည်သူကနေပြီးတော့စစ်တပ်ဘက်ကမဟုတ်တဲ့စစ်တပ်ကိုမထောက်ခံတဲ့စစ်တပ်ကိုဆန့်ကျင်တဲ့ပါတီတစ်ခုကအနိုင်ရပြီးတော့အစိုးရဖွဲ့နိုင်မှုဆိုရင်ဝန်ကြီးချုပ်လှုပ်ချင်တယ်ဆိုရင်ကျတော့386မယ်ရမှရမှာပါအဲ့ဒါမှစစ်တပ်ဘက်ကတခြားစစ်တပ်ကိုထောက်ခံတဲ့ပါတီတွေကကန့်ကွက်လဲခရီးဆိုင်ဆရာမလို့ဘာလို့ဆိုတော့သူတို့မယ်ကတဝက်ကြုံနေပြီးမဲပေးတဲ့အချိန်မှာလဲအကုန်လုံးကခုနအထက်လွတ်တော်အောက်လွတ်တော်ခုနစစ်တပ်ကသူတွေကအကုန်လုံးကမဲပေးမှာပါခင်ဗျအဲ့တော့စစ်တပ်ကမကြိုက်ဘူးဆိုရင်လုံးဝဝန်ကြီးချုပ်မဖြစ်နိုင်တဲ့အခြေအနေတစ်ခုပါအဲ့ဒီဥပဒေကိုဆွဲခဲ့တာပါအပြင်လူဘလုံးမမဖြစ်နိုင်တဲ့အခြေအနေကိုရအောင်ဥပဒေကိုကတိကတ်သက်ကိုဆွဲခဲ့ကြတာပါဟုတ်ပြီတကယ်လို့စစ်တပ်ဘက်ကစစ်တပ်ထောက်ခံတဲ့သူတယောက်ကကျွန်တော်ကဲရွေးကောက်ပွဲမှာဝင်ပြိုင်မယ်အဲ့ဒီပါတီကအနိုင်ရဖို့ဆိုရင်ဘယ်နှမဲလို့လဲဆိုတော့စုစုပေါင်း126မဲလောက်ပဲလိုတာပါဘာဖြစ်လို့လဲဆိုတော့126မဲသားနိုင်သွားပြီဆိုရင်ခုနကစစ်တပ်ဘက်က250ရှိတယ်အဲ့250နဲ့ပေါင်းလိုက်မယ်ဆိုလို့ချင်းအဲ့ဒီအချိန်မှာသူက386မဲကိုရပါပြီခင်ဗျအဲ့တော့126မဲလောက်သာရပြီဆိုရင်သူတို့ကအဆင်ပြေတယ်ဝင်ကြီးချုပ်ဖြစ်ပြီးဆိုးအဖွဲဖွဲလို့ရပြီအဲ့လိုအခြေအနေမျိုးပါခင်ဗျဟုတ်ပြီ126မဲကိုတပါတီတွေကမရရင်ရောဆိုတပါတီတွေမရအောင်ဆိုနောက်ထပ်သူတို့ပါတီဂွေလေးတွေရှိပါသေးတယ်ခင်ဗျသူတို့စစ်တပ်ကိုထောက်ခံတဲ့ပါတီလေးတွေစစ်တပ်ရဲ့ကြောတော်နောက်ခံပါတီလေးတွေပေါ့နော်အဲ့ဒီပါတီလေးတွေပါတီငယ်လေးတွေနဲ့ပေါင်းပြီးတော့126မဲပြည့်သွားမယ်ဆိုရင်သူတို့ကလည်းလူနေစုဆိုပေမဲ့အဆိုးအဖွဲမယ်ဆိုရင်ဖွဲလို့ရနိုင်တဲ့အခြေအနေပါခင်ဗျအဲ့ကြောင့်လက်ရှိဒီထန်းနိုင်ငံဖွဲ့စည်းပုံအခြေခံဥပဒေကလုံးဝပြောင်းလဲပြည့်တဲ့အရာဆိုပြီးပြည်သူတွေပြောကြတာပါခင်ဗျအဲ့တော့အဲ့လိုမျိုးအပြောင်းလဲကိုလိုချင်နေဆိုလို့ရှိရင်စစ်တပ်ကိုထောက်ခံတဲ့ပါတီတွေကိုမဲမပေးဘဲနဲ့စစ်တပ်ကိုဆန့်ကျင်တဲ့ပါတီတွေကိုပုံအောင်ပြီးမဲပေးမှသာလေငါတို့အပြောင်းလဲရမယ်အဲ့ဒါမှသာလေအဆင်ပြေမယ်ဆိုပြီးတော့ဒီရွေးကောက်ပွဲမှာစစ်တပ်ကိုဆန့်ကျင်ပါတယ်ဆိုတဲ့ပါတီကိုစုပြုံပြီးတော့မဲပေးခဲ့ကြတာပါခင်ဗျအဲ့လိုအခြေအနေမျိုးပါအဲ့ဒီမှာဒီလက်ရှိဝန်ကြီးချုပ်ပရာယုတ်ချန်ဝချားလည်းသူကဆက်လက်ပြီးတော့နိုင်ငံရဲ့အာဏာကိုစုပ်ကင်ထားခြင်းလာပါခင်ဗျအဲ့ဒါကြောင့်သူ့ပါတီအနိုင်ရအောင်သူကလည်းမျိုးစုံစူးစမ်းခဲ့တာပါခင်ဗျသူ့ပါတီအနိုင်ရဖို့ဆိုရင်သူဒီပြည်သူကြားထဲကိုဆင်းပြီးတော့ပြည်သူတွေနဲ့အတူဓပုံရိုက်ခန်းတာတွေပြုံးပြတာတွေနှုတ်ဆက်တာတွေဆက်ပြီးတော့လှုပ်လာတာပါသူအာဏာသိမ်းတာစအချိန်အနေနဲ့ဆက်ပြီးတော့အာဏာသိမ်းတာ2014မှာသူအာဏာသိမ်းလိုက်တာပေါ့နော်အဲ့ဒီချိန်နေဆက်ပြီးတော့ခက်တီတီပဲပြည်သူတွေပုံမှာလုံးဝမမကျိုးကျိုးဆက်ဆန်တာတွေနောက်တစ်ခါအထူးသဖြင့်သတင်းနောက်တွေပေါ်မှာမေးပြီဆိုလို့ရှိရင်လည်းခက်တီနဲ့ပြန်ပြီးတော့ကောတာတွေကောင်းမှမဖြစ်တာတွေအချိန်မမျှဆိုတာလုပ်ခဲ့တဲ့သူပါပဲခင်ဗျာဒါပေမဲ့အခုပြည်သူတွေဆန္ဒမဲနေမှာဒီယူကောက်ပွဲမှာအနိုင်ရမယ်ဆိုတာလည်းသိရောအခုချိန်ကျမှပြည်သူတွေဂျာနာမှာဝင်ပြီးတော့ရောတာပေါ့နော်ဒါပေမဲ့တော်တော်လေးကိုနောက်ကျသွားပြီလို့ပြောလို့ရပါဘူးနော် तू ကပါတီအစ်စ်ပါ तू ကတော့အရင်တော့ပါတီတည်းကထွက်ပြီးတော့ပါတီအစ်စ်တည်ဆောင်တာပေါ့နော်အဲ United Thai Nation Party ဆိုပြီးတော့ပေါ့နော် तू ပါတီကတော်တော်လေးကိုအခြေအနေဆိုးတာပါမဲရည်တော့နည်းနည်းလေးပဲရတာပါဘလောက်တိသူတို့ပုံမှာပြည်သူတွေကမကြိုက်ဘူးလေသူတို့ပုံမှာမုံတင်းနေလေနောက်တစ်ခါဒီအုတ်ချွေကဏ္ဍမှာသူတို့မမြင်ချင်ဘူးလဲဆိုတာဒီຢာရီကတက်တည်ပြနေတာပါခင်ဗျာလက်ရှိချိန်မှာပြည်သူတွေကသူ့ကိုဘလုံးမမထောက်ခံနိုင်တော့ဘူးနောက်တစ်ခါသဘောမကျတော့တဲ့အခြေအနေတကူပါအဲ့ဒါကြောင့်မို့ဆန္ဒမရဘလုံးမမရပါနောက်တစ်ခါသူ့ရဲ့အရင်ပါတီအဟောင်းပေါ့နော်အဲ့ဒါအခုလက်ရှိထန်းနိုင်ငံရဲ့နံပါတ်1ပေါ့နော်တို့သူ့ရဲ့လက်ထောက်ကအဲ့ဒီပါတီကနေဆက်ပြီးတော့ပြိုင်တာပါခင်ဗျာနှစ်ပါတီလို့အခြေအနေမကောင်းပါဘူးခင်ဗျာအဲ့တော့စစ်တပ်ကြောတော်နောက်ခံပါတီတွေကမဲအရေးအတွက်ကတော်တော်လေးကိုနည်းနည်းလေးပဲရခဲ့တာပါခင်ဗျာအဲ့ဒီမှာကျွန်တော်ဒီထိုင်းနိုင်ငံရဲ့ဖွဲ့စည်းပုံအခြေခံဥပဒေမှာလွတ်တော်ထဲမှာအယောက်250ကိုဒီစစ်တပ်ကနေပြီးတော့ဝင်းကြီးချုပ်ကခန့်တဲ့သူတွေကနေပြီးတော့အသေးနေရာယူထားတယ်အပြောင်းလဲလုပ်လို့မရဘူးပြီးတော့ရွေးချယ်ခွင့်မရှိဟုတ်ပြီအလောက်တင်မဲလားဆိုတော့အလောက်တင်မကသေးပါဘူးခင်ဗျာနောက်တစ်ဆင့်ကြံပါသေးတယ်အဲ့ဒါတွေကတော့ဒီဖွဲ့စည်းပုံအခြေခံဥပဒေခုံရုံးပေါ့နော်တရားရုံးတွေပါတရားရုံးတွေကလည်းအဓိကကြပါတယ်ခင်ဗျာဘာဖြစ်လို့လဲဆိုတော့သူတို့ဒီကျွန်တော်ခုနကတော့ကရွေးကောက်ပွဲမှာဝင်ပြိုင်တဲ့ပါတီတွေကိုဖျက်သိမ်းခွင့်ရှိနေတာပါအကြောင်းအမျိုးမျိုးပြပြီးတော့အာကိုယ်စလေရေးချင်းနဲ့မညီညွတ်ဘူးတော့နောက်တစ်ခါမင်းတို့ရွေးကောက်ပွဲတုန်းကဒီလိုမျိုးအချက်လက်တွေကိုသုံးသွားတဲ့ကြောင့်ဒါမတရားမဲဆွဲတာပါတော့အကြောင်းအမျိုးမျိုးပြပြီးတော့ဖျက်သိမ်းလို့ရတာပါမခတ်ပါဘူးခင်ဗျအဲ့ဒါလေသူတို့စုံဖြတ်ချက်ကအတီးပါဟုတ်ပြီသူတို့တွေကဘာတွေလဲဆိုတော့သူတို့တွေကလည်းစစ်တပ်နဲ့အဆက်ဆက်ရှိနေတဲ့အဆက်အနွယ်တွေပါခင်ဗျအဲ့လိုအခြေအနေမျိုးပါအဲ့တော့ကျွန်တော်ထိုင်းနိုင်ငံမှာရွေးကောက်ပွဲနိုင်လိုက်တဲ့အာဏာရပါမလားဝင်ကြီးချုပ်ဖြစ်လာပါမလားဆိုတာအဲ့လိုအရာတွေကကျွန်တော်ကြည့်ရတာပါခင်ဗျဒါပေမဲ့ခုနကတော့ပီတာတော့ဘာပြောလဲဆိုတော့ဟုတ်ဘူးမင်းတို့ပြည်သူတွေကရွေးချယ်လိုက်တာငါ့ကိုရွေးချယ်လိုက်တာသူတို့ပါတီကအစုစုပေါင်းမဲ152မဲရတာပေါ့နော်ခုနကတော့သူ့ရဲ့ခုနဖွေထမ်းပါတီကကြာ140ဆိုရတာပါဒါအဲ့နှစ်ခုပါတီအကြီးကြီးနှစ်ခုပေါင်းလိုက်ပြန်ဆိုရင်တော့မှ386မဲမပြည့်သေးပါဘူးဝင်ကြီးချုပ်ဖြစ်ဖို့မလုံလောက်သေးပါဘူးအဲ့တော့ဘာလုပ်ရမလဲဆိုတော့တခြားပါတီတွေနဲ့ဆက်ပြီးတော့ပေါင်းရမှာပါတခြားပါတီငယ်လေးနဲ့ဘာလို့လဲဆိုတော့386မဲကိုပြည့်ဖို့ဟုတ်ပြီတခြားပါတီနဲ့ပေါင်းမယ်ဆိုရင်လည်းတခြားပါတီတွေရဲ့ပြောစကားကိုနားထောင်ရမှာပါ
နှိယမှာပါဟုတ်ပြီမင်းတို့ဝင်းကြီးနေရာဘယ်နေရာတွေပြေးမယ်နောက်တစ်ခါမင်းတို့ရဲ့မူဝါဒကိုလည်းငါနားထောင်ပြေးမယ်အဲ့တော့ဘာဖြစ်လာလဲဆိုတော့တခြားပါတီနဲ့ပြောင်းမယ်ဆိုရင်ကိုယ့်ပါတီရဲ့မူဝါဒကိုအပြည့်အဝအကောင့်တင်ဖော်လို့ရကြင်မှာရမှာပါခင်ဗျအရင်တော့ရုပ်ကုတ်ပေါ်မှာပေးခဲ့တဲ့ဂရီတွေကိုသူတို့ရဲ့မူဝါဒတွေကိုပြည်သူတွေကိုဂရီပေးခဲ့တယ်ဆိုပေမဲ့တခြားပါတီတွေပါပါနေတဲ့တခြားပါတီကဒီဟာတော့ငါတို့မကြိုက်ဘူးလို့ပြောလိုက်မယ်ဆိုရင်သူတို့အပြည့်အဝအကောင့်တင်ဖော်လို့ရနိုင်ကြမှာရမှာပါခင်ဗျအဲ့ဒီချက်ကိုလည်းနားလည်ထားဖို့လိုပါတယ်ခင်ဗျကျွန်တော်ကတော့ပါတီရဲ့ခေါင်းဆောင်တော့တော့ပြောလဲဆိုတော့ဟုတ်မင်းတို့တွေပြည်သူတွေရဲ့စံနှုန်းနဲ့စန့်ကျင်ပြီးတော့ကန့်ကွက်မဲ့ပေးမယ်ဆိုရင်တော့ပြည်သူတွေရဲ့အမုန်းတရားတွေကိုရင်ဆိုင်ရလိမ့်မယ်နောက်တစ်ခါနိုင်ငံကိုအတင်းကာရောတခြားနည်းနဲ့မတရားနည်းနဲ့ဒီအာဏာကိုရယူမယ်အုပ်ချုပ်မယ်ဆိုရင်တော့ဖြစ်နိုင်တဲ့အခြေအနေဖြစ်လာမယ့်အကျိုးဆက်ကတော့တော်တော်လေးကိုကြီးမားလိမ့်မယ်ဆိုပြီးတော့ပြောတာပါနော်ဟုတ်ပြီအဲ့ဒီမှာဖြစ်နိုင်ကြတဲ့အများကြီးရှိတာပါခင်ဗျာဘယ်လိုဖြစ်နိုင်လဲဆိုတော့တစင်းချင်းကြည့်မယ်ဆိုရင်တော့ကျွန်တော်ပထမဆုံးကဒီခုနကတော့ဒီဝင်းကြီးချုပ်ပေါ့နော်ပရာယုတ်ချန်ဝချာရဲ့ရုပ်ကောက်ပဲအပြီးမှာပြောခဲ့တဲ့စကားပေါ့နော်။သူကပြောလဲဆိုတော့လက်ရှိချိန်မှာသူတာဝန်အရှိဆုံးဖြစ်တဲ့ကြောင့်သူစကားလည်းတော်တော်လေးအရေးကြီးတာပါ။သူကဟာမဟုတ်ရုပ်ကောက်ပွဲရလာပြည်သူတွေရဲ့ဆန္ဒပြည်သူတွေရွေးချယ်မှုငါလေးစားပါတယ်လို့ပြောတာ။နောက်တစ်ခါအာဏာလွှဲပြောင်းမှုဖြစ်စဉ်ကချွချွမှုမင်းနဲ့အေးအေးဆေးဖြစ်အောင်ငါကြိုးစားပါမယ်။နောက်တစ်ခါထမ်းနိုင်ငံရဲ့ပြည်သူတွေတစုတစည်းနဲ့ညီညွတ်နေကြပါလို့သူအဲ့လိုပြောတယ်။ဟုတ်ပြီ။ရုပ်တရက်အဲ့စကားကိုကြည့်လိုက်မယ်။အဲ့ဒီမျက်နှာကိုကြည့်လိုက်မယ်ဆိုရင်တကဘာတော့သတင်းဌာနတွေကပြောလဲဆိုတော့ထမ်းနိုင်ငံရဲ့ဝန်ကြီးချုပ်ကတော့စိတ်လျှော့လိုက်ပြီ။သူ့ပုံစံအငြင်းစားယူလို့မဲ့ပုံစံဆိုပြီးပြောတာပါ။မမအကြောင်းမသိတဲ့လူရဒါမှသူ့နိုင်ငံပြည်သူတွေမေးလိုက်တဲ့အချိန်မှာဘာပြန်ဖြေလဲဆိုတော့လုံးဝမယုံရပါဘူးတဲ့အဲ့လူတွေပြောတဲ့စကားလုံးဝမယုံပါနဲ့လို့ပြောတယ်ပြောလို့ဆိုစိတ်မချရပါဘူးတဲ့ဟုတ်ပြီလုံးဝခုနကတော့သူတို့ရွေးလိုက်တဲ့လူကဝင်းကြီးချုပ်ဖြစ်တော်မှသာလျင်ဒါတော့မသိကြသေးဘူးအချိန်တိုင်းနာတစ်ခုတည်းဘယ်အချိန်မှာသူတို့ဘယ်လိုလုပ်မလဲဆိုတာမသိနည်းနည်းလေးစိတ်ချရမယ်လက်ရှိအချိန်မှာဘလုံနီးနဲ့အကြောင်းပြမယ်ဆိုတော့မသိအောင်နောက်တစ်ခါကျွန်တော်အချမ်းမြင်းနှစ်ပတ်သုံးပတ်ကြာတတ်တယ်နောက်တစ်ခါဂျူလိုင်လတဲ့ရောက်မှဝင်းကြီးချုပ်အသက်ကဆုံးဖြတ်လို့ရမှာအဲ့တော့ဒီရက်ပိုင်းမှာဒီလပိုင်းမှာဒီအပတ်တွေထဲမှာသူတို့ဘလို့တွေကြံစီကြမယ်ဘလို့တွေစဉ်းစားနေလဲဆိုတော့ဘလို့မှမသိနိုင်ပါဘူးလေအဲ့တော့ပြည်သူတွေကလုံးဝစိတ်မချဘဲနဲ့ဒရီတာစောက်ကြည့်တဲ့အရာတစ်ခုပါဆိုပြီးပြောကြတာပါဟုတ်ပြီနောက်တစ်ခုကတော့ကျွန်တော်စစ်တပ်ပါဟုတ်ပြီစစ်တပ်ကတော့ဘာပြောလဲဆိုတော့အမျိုးမျိုးပြောတာပါပြောတယ်ဆိုတော့ကျွန်တော်ကလွတ်တော်ထဲမှာရှိတဲ့စစ်တပ်ထောက်ခံတဲ့သူတွေတချို့ကဘာပြောလဲဆိုတော့အာနာသိမ့်မယ်မသိဘူးဆိုတော့မသိကြပါဘူးလို့ပြောတယ်မရေရပါဘူးပြောလို့မရဘူးလေအဲ့လိုပုံစံမျိုးဖြေတာပါအင်တာဗျူးတွေမှာဒါ TV အင်တာဗျူးမှာအဲ့လိုဖြေတာပါဟုတ်ပြီနောက်တစ်ခုကကျတော့လက်ရှိအခုစစ်တပ်မှာဦးဆောင်နေတဲ့သူတွေတော့ဘာပြောလဲဆိုတော့ဟုတ်ပြည်သူရဲ့ဆန္ဒကိုလေးစားတယ်ဒီနိုင်ငံရေးကိစ္စမှာလက်ရှိချိန်မှာစစ်တပ်ကဝင်မပါပါဘူးလို့ပြောတယ်ဒါမှအဲ့ဒါလည်းစိတ်ချရလားယုံကြည်ရလားဆိုတော့အဲ့လောက်ကြီးမယုံကြည်ရတဲ့အခြေအနေဘာလို့လဲဆိုတော့တမိုင်းကြောင့်တစ်လျှောက်အာဏာသိမ်းခဲ့တဲ့အခြေအနေတွေပြန်ကြည့်မယ်ဆိုလို့ရှိရင်အကြောင်းမျိုးပြပြီးတော့အာဏာသိမ်းလာတာအဲ့တော့အဲ့ဒီအခြေအနေတော့လည်းအဲ့လိုပဲပြောခဲ့တာပဲဆိုပြီးတော့အကုန်လုံးကမယုံကြည်ကြဘူးလက်ရှိချိန်မှာအဲ့ကြောင့်ထမ်းနိုင်ငံရဲ့အခြေအနေကလက်ရှိလူတော်တော်များများစိတ်ဝင်စားနေကြတာပါခင်ဗျအဲ့ဒါတွေအပြင်အရေးကြီးတဲ့အချက်နောက်တစ်ခုကြံပါသေးတယ်ခင်ဗျအဲ့ဒါကတော့ဘယင်ပါခင်ဗျပရှင်ကရုပ်ကုတ်ပွဲတွေပြီးတဲ့အချိန်မှာအချက်ပြလေးရှိပါလားအချက်ပြလေးဆိုတော့ तू ဒီပါတီကိုမကြိုက်ဘူးကွာအဒီလိုအခြေအနေမျိုးဖြစ်စေချင်တယ်ကွာတည်းပြောတာမဟုတ်ပါသူ့ရဲ့မိကုံးတွေသူ့ရဲ့ပြောစကားတွေ तू သူ့ရဲ့ဆန္ဒကိုအချက်ပြလေးပြတာရှိပါတယ်အဲ့ဒါကလည်းလက်ရှိအချိန်မှာအရေးကြီးတဲ့အရာတစ်ခုပါလက်ရှိအချိန်မှာ तू ဘယ်လိုမှအချက်မပြသေးဘူးပေါ့နော်အဲ့ဒါကလည်းလူတွေစောင့်ကြည့်နေကြတဲ့အရာတစ်ခုပါပဲတဲ့အဲ့တော့ကျော်ဒီထမ်းနိုင်ငံရဲ့ရုပ်ကုတ်ပွဲအပြီးဖြစ်လာနိုင်တဲ့အနာဂတ်အခြေအနေနဲ့ပတ်သက်လို့တစ်ခုချင်းစီစဉ်းစားကြည့်ရအောင်ပေါ့နော်ဟုတ်ပြီတိတ်ချက်ကတော့ကဲထိုင်းစစ်တပ်ကအာဏာသိမ်းမလားပေါ့နော်အနာသိမ်းမဲ့ဆိုရင်ကျွန်တော်သူ့ဘေးနားနိုင်ငံတွေမှာဖြစ်ပျက်နေတဲ့အရာတွေကိုလည်းကြည့်ဖို့လိုပါလားကျွန်တော်အနီးကပ်ဆုံးဆိုရင်တော့မြန်မာနဲ့ကမ္ဘောဒီးယားပေါ့နော်ကမ္ဘောဒီးယားကတော့သူကသူ့ရဲ့စန့်ကျင်ဘက်ပါတီကိုဖျက်သိမ်းပြီးတော့သူပဲဆက်လက်အာဏာယူဖို့လုပ်တာပါလက်ရှိအုပ်ချုပ်နေတဲ့ဟွန်ဆန်ပေါ့နော်သူကတော့သူ့ရဲ့သားကိုအာဏာဆက်ပြီးဖို့စီစဉ်ထားတာပါအဲ့တော့သူပြီးနော်သူ့ရဲ့သားကိုဝန်ကြီးချုပ်ဖြစ်လာနိုင်တဲ့အခြေအနေပါသူကတော့အာဏာရှင်နိုင်ငံဖြစ်တဲ့ကြောင့်လုံးဝမဆန်းဘူးပေါ့နော်ဟုတ်ပြီနောက်တဲ့နိုင်ငံကတော့မြန်မာနိုင်ငံပါမြန်မာနိုင်ငံတော့သူတို့မြင်တဲ့အတိုင်းပဲကျွန်တော်ဒီမိုကရေစီစနစ်ပြိုလဲသွားတဲ့အချိန်မှာလက်ရှိအခြေအနေကတော့မြန်မာနိုင်ငံတော်တော်လေးကိုဆူဆူဝါဖြစ်နေတဲ့အခြေအနေတကူရင်ဆိုင်နေရတာပါအဲ့ဒါကိုလည်းအဲ့ဒီဥပမာတွေကိုလည်းတို့နိုင်ငံထိုင်းနိုင်ငံမြင်နေရတာပါခင်ဗျာဟုတ်ပြီဒါပေမဲ့ဒီအချိန်မှာစစ်တပ်ကစွန့်စားပြီးတော့အာဏာသိမ်းလိုက်မယ်ဆိုရင်တော့အရင်လိုအဆင်ပြေမှာမဟုတ်တော့ဘဲနဲ့ကျွန်မြန်မာနိုင်ငံလောက်ဆူဆူဝါမဖြစ်အောင်မှနိုင်ငံတကာကနေပြီးတော့စန့်ကျင်တာတွေဝေဖန်တာတွေကြိုးအောင်ပါပါနောက်တစ်ခါပြည်သူတွေရဲ့ရည်ရှိမဲ့ပြည်တွင်းဆန္ဒပြပွဲတွေကိုလည်းတို့ကြိုးအောင်ပါပါနောက်တစ်ခါပြည်တွင်းရေးမှာတော်တော်လေးကိုထိခိုက်မှုရှိပြီးစီးပွားရေးအခြေအနေကလည်းထိခိုက်မှုများစွာရှိသွားနိုင်တဲ့အခြေအနေပါအဲ့ဒါကြောင့်မို့ချက်ချင်းစစ်တပ်ကအာဏာသိမ်းမဲ့အခြေအနေကတော့မရှိသလောက်ပါပဲခင်ဗျဒါပေမဲ့ဖြစ်နိုင်ချင်နောက်တစ်ခုကတော့ပါလဲဆိုတော့ကျွန်ခုနကတော့ကဲအနိုင်ရသွားတဲ့ပီတာကိုကဲမင်းတို့ဝင်းကြီးချုပ်လုပ်မယ်ဆိုရင်တော့လုပ်ဒါပေမဲ့အဲ့ဒီအချိန်မှာစစ်တပ်ကပြည်သူတွေညင်တော့ကျဉ်တ်တော့ကဘာအာယုံဆိုင်မှုရော့တော့ဆိုပြီးတော့အချိန်တိုင်းတာတစ်ခုထိပေါ့နော်ခဏလောက်ဝင်းကြီးချုပ်ပေးလို့လိုက်ပြီးတော့အချိန်နေကြည့်ပြီးတော့နောက်အချိန်ခါတစ်ခုမှာအာဏာသိမ်းလိုက်တာတွေနောက်ကအကြောင်းပြပြီးဖျက်သိမ်းတာတွေအဲ့လိုပေါ်လာမလားဆိုတော့မသိကြပါဘူးခင်ဗျဘာလို့ဆိုတော့2019တုန်းကရုပ်ကောက်ပဲလုပ်တယ်2020လောက်ကျမှဖျက်သိမ်းတဲ့ပါတီတွေဖျက်သိမ်းခြင်းခံတဲ့ပါတီတွေပေါ်လာတာပါရှိတာပါခင်ဗျအဲ့လိုအခြေအနေမျိုးလည်းကြုံရနိုင်ပါတယ်ခင်ဗျအဲ့တော့ဒါပေမဲ့ရုပ်ကောက်ပဲဆိုတော့ဒီ2023နဲ့မကောက်ဘူး2019မှာတော့လည်းထမ်းနိုင်ငံရုပ်ကောက်ပဲလုပ်ခဲ့ပူပါခင်ဗျဒါပေမဲ့အဲ့ဒီရုပ်ကောက်ပဲတော့ပြည်သူတွေအဲ့လောက်ကြီးစိတ်ဝင်စားဘာဖြစ်လဲဆိုတော့မဲဘယ်လိုပဲပြေးပြေးတည်ကြတယ်
ဒီခုနကတော့ပရာယုတ်ချံဝချာဝင်းကြီးချုပ်ပြန်ဖြစ်มาတေးကြအောင်အဲ့ဒါကြောင့်အဲ့လောက်ဒီစိတ်မဝင်စားကြပါခင်ဗျဒီတစ်ခေါက်ကတော့ပြည်သူတွေမှာအများကြီးမျှော်လင့်ချက်ရှိတာပါခင်ဗျအဲ့ဒါကြောင့်မို့မဲပေးကြတာပါဟုတ်ပြီခုနက move forward party ကိုမဲပေးတယ်ဆိုတာလူငယ်ကအများအပြားထောက်ခံကြတယ်မဲပေးတယ်ဆိုရင်ကျွန်တော်အစပိုင်းမှာပြောခဲ့တယ်လို့လူကြီးရဲ့ထောက်ခံမဲတဲ့အများကြီးရှိတာပါအဲ့မှာလူကြီးတွေကိုသူကဘယ်လိုစီယုံလဲဆိုတော့လူငယ်တွေကနေပဲစီယုံတာပါစီယုံတဲ့ချိန်တည်းမှာဟုတ်ပြီမင်းတို့ကလူကြီးတွေဖြစ်သွားပြီနိုင်ငံရေးနဲ့ပတ်သက်လို့စိတ်ဝင်စားကြမှာစိတ်ဝင်စားမယ်ဆစ်ရှုလိုက်တဲ့အပိုင်းနေရှိရှိမယ်ဒါပေမဲ့အခုကြံခဲ့မှာအနာဂတ်မှာရင်ဆိုင်ရမှာငါတို့တွေပါအဲ့တော့ငါတို့လူငယ်တွေရဲ့အနာဂတ်အတွက်ဒါတို့သမီးတွေရဲ့အနာဂတ်အတွက်မင်းတို့တွေဒီပြောင်းလဲခြင်းကိုလုပ်မယ် move forward party ကိုမဲပေးပါဆိုပြီးပြောတာပါအဲ့တော့အဲ့ချိန်မှာလူကြီးတွေရဲ့မဲလဲအများအပြားရလာတာပါအဲ့ဒါအရေးကြီးတဲ့အချက်တစ်ချက်ပါခင်ဗျဟုတ်နောက်ဆုံးအရာတစ်ခုကတော့ဖြစ်နိုင်ကြီးနေတယ်ဆိုပေမဲ့အဲ့ဒါကလည်းထဲထွက်ထားတဲ့အရာတစ်ခုပါပဲအဲ့ဒါကတော့လက်ရှိဝန်ကြီးချုပ်ကသူရတဲ့မဲရဲ့နောက်တစ်ခါသူ့ကိုထောက်ခံတဲ့သူတွေရဲ့မဲရဲ့ခုနကတော့သူခန့်ထားတဲ့စစ်တပ်ကခုနအထက်လွှတ်တော်ကပေါ့နော်အယောက်250ရဲ့ပေါင်းပြီးတော့ဆန္ဒမဲအနေလေးနဲ့ပဲဒီ386မဲရအောင်စုပြီးတော့သူကိုယ်တိုင်ဝန်ကြီးချုပ်ပြန်လုံနိုင်တဲ့အခြေအနေလေးရှိပါတယ်ခင်ဗျအဲ့ဒါဆိုရင်တော့ဝန်ကြီးချုပ်တော့လုပ်လို့ရမယ်ဒါပေမဲ့ဆန္ဒမဲကတအားနေတဲ့အတွက်ကြောင့်ဒီပြည်သူတွေရဲ့မဲကတအားနေတဲ့အတွက်ကြောင့်ကျွန်တော်ဘလို့မှဒီလွှတ်တော်မှာအောင်မြင်မှုတွေထောက်ခံမှုတွေလည်းမရနိုင်ဘူးနောက်တော့တော်တော်လေးကိုပြည်သူတွေကမကြင်မနဲ့လည်းဖြစ်ကြမှာပါခင်ဗျသူကိုယ်တိုင်လက်ရှိအာဏာကိုဆက်လက်အတင်းယူရမယ်ဆိုရင်တော့မှဥပဒေအရဆိုရင်တော့နောက်ဆက်2နှစ်လောက်ပဲတာဝန်ထမ်းဆောင်ခွင့်ရတော့မှာပေါ့နော်အဲ့တော့အဲ့ဒါတော့ဖြစ်နိုင်ကြီးနေတယ်ဆိုပေမဲ့လည်းပြောလို့မရပါဘူးခင်ဗျာ။ तू ဆက်လက်ပြီးတော့ချုပ်ကန်ထားခြင်းနဲ့ဆိုရင်ရနိုင်သေးတယ်ဆိုတဲ့အခြေအနေတစ်ခုပါပဲခင်ဗျာ။အဲ့တော့ဒီနေ့ဗီဒီယိုလေးကြည့်ပြီးဆိုရင်တော့ထန်းနိုင်ငံရဲ့ရွေးကောက်ပွဲအခြေအနေနောက်ကထန်းနိုင်ငံရဲ့အုပ်ချုပ်ရေးစနစ်အကြောင်းထန်းနိုင်ငံရဲ့ဖွဲ့စည်းပုံအခြေခံဥပဒေအကြောင်းဒစိမ့်ဒေသကိုတော့နားလည်သွားမယ်လို့ထင်ပါတယ်ခင်ဗျာ။အဲ့တော့နောက်ပိုင်းထန်းနိုင်ငံနဲ့ပတ်သက်တဲ့သတင်းတွေမြင်ရတဲ့အချိန်မှလည်းနောက်ကပို့ပြီးတော့နားလည်လာမယ်။နောက်ကထန်းနိုင်ငံဝန်ကြီးချုပ်အစ်စ်ဘသူဖြစ်လာမလဲဆိုတော့လည်းစိတ်ဝင်စားစောင့်ကြည့်နိုင်လိမ့်မယ်လို့ထင်ပါတယ်ခင်ဗျာ။ဒီတစ်ခေါက်ကတော့ထန်းနိုင်ငံရဲ့ပြည်သူတွေကရွေးကောက်ပွဲကတစင်သူတို့ပြသလို့ရတဲ့နီးနဲ့သူတို့ရဲ့ဆန္ဒတွေကိုထုတ်ဖို့ပြသခဲ့ကြတာပါခင်ဗျာ။အဲ့တော့သူတို့ရဲ့ဆန္ဒတွေသူတို့ရဲ့အိမ်မက်တွေကအကောင့်ထဲပေါ်လာမလား။ဒါမှမဟုတ်ရင်အရင်တုန်းကလိုပဲဒီရွေးကောက်ပွဲမဲဖို့မှောက်တဲ့နီးနဲ့စစ်တပ်ကအာဏာသိမ်းပြီးတော့သူတို့ရဲ့အိမ်မက်တွေဖျက်ဆီးလိုက်မလားဆိုတော့ကျွန်တော်ဆက်လက်ဆောက်ကြရမယ့်အရာတစ်ခုပါပဲခင်ဗျာ။နောက်ဆုံးအနေနဲ့ပြောချင်တာတော့ကျွန်တော်အာနာဆိုတာလက်ထက်မှာရလာပြီဆိုရင်တော်တော်များလက်မလွတ်ချင်ကြပါဘူးခင်ဗျာ။ဆက်လက်စုတ်ကင်ထားချင်ကြတာပါ။ဒီအာနာကိုဆက်လက်တည်မြဲဖို့ညီမျိုးစုံနဲ့ကြိုးစားကြတာပါခင်ဗျာ။အဲ့ဒီကကျွန်မတရားတဲ့နည်းတွေနဲ့လည်းကြိုးစားကြတယ်။နောက်တစ်ခါကိုအာနာတည်မြဲဖို့အတွက်တပတ်သားတွေရဲ့ဘော်ဘောများဆိုတာနင့်နာကြရတယ်၊ပျက်စီးကြရတယ်။အဲ့ဒါကိုလည်းဂိမဆိုင်ပဲနဲ့ကိုတယောက်တည်းအတွက်နဲ့ကိုအာနာတည်မြဲဖို့အတွက်ကြိုးစားကြတဲ့သူတွေအာနာရှင်တွေကလက်ရှိအချိန်ထိကမ္ဘာပေါ်မှာအများကြီးရှိနေတော့မှာပါခင်ဗျာ။အဲ့တော့တခါတလေမှာကို့အတွက်ပဲမဟုတ်ပဲနဲ့ကို့အနာဂတ်မျိုးဆက်အတွက်လူငယ်တွေအတွက်တဖြည်းဖြည်းလက်ဆင့်ကမ်းပေးနိုင်မယ်ကို့နေရာကိုဖယ်ပေးနိုင်မယ်လူငယ်တွေကိုနေရာပေးနိုင်မယ်ဆိုရင်တော့ပို့ပြီးတော့တာယာလှပတဲ့ကဘာတစ်ခုဖြစ်လာမှာတော့တေးကြပါရခင်ဗျလူတူတူများများလဲအာနာရှင်တူတူများများလဲအဲ့လိုစိတ်ထားမျိုးလေးရှိနိုင်ပါစေလို့ကျွန်တော်တို့ဆုတောင်းပါရခင်ဗျဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့ကြောင့်ကျေးဇူးတင်ပါရခင်ဗျကျွန်တော်နောက်ပြည်လေးမှာပြန်လည်ဆုံတွေ့ကြတော့ပါ